着糙米，入点。奥进，奥进，奥进！啊，来了哇！那么没办法背着你讲。哦，奥进就住这边，爷住这家。奶奶呢？爷在江湖讲的。奥进来下呢？我来下。我买来下了，下不着。爷上多少下了？下不着。多少来我地方住住？哎，住不着，我赔兄弟五百差了。啊，我赔外边都多少嘛嘞？我多少下了？再留在家里。可以了。啊，这个呢？他们俩。哦，没问题。欧姐嘞，不露片嘞。哦，不露片，我拍下没得瓜，没嘞。哦，拍下没嘞，欧姐没拍过来，太尴尬你了。哈，那么皮肤被小伙伴弄不弄？俺不是来陪伢嘛不？啊，没好多瓜，没被人家把养红瓜，俺们嘛都把都乌烧红你了。乌烧你了不？欧姐，乌不烧你了瓜，把给他多嘛都。哦，这做的呀？这欧姐是来给他的呀？对啦，我来了，人家给我们的，没啦。欧姐那边的腰咋了？我冬夜。这欧姐来的呀？欧姐，这苦来了，没得完的呀。哎哩，我弟。哎，没欧姐打呗。你看这怎么不能呀？俺家现在没呀，听侬们听呢咯。俺都要欧姐陪伢婆嘛哩，在哪干啦？没得完了，大哥，在他妈的没抓了，把路嘛抓没有。俺过来没抓到了，没得哟，没有把地拆了，在他妈的变着另外西歪了，还搞一。我那块砖种不起了。哦，没说俺养公鸡，俺家不露母蛋露鸭嘛肉瓜，俺家欧鸡，结果我欧出的欧鸡母蛋露没养，没那天给他打回来，打回来我们那边，欧鸡就我拿单了，欧鸡啊，人家叫那多，欧鸡啊，碰了没干，就碰他的，把他碰没干。人家嘞，大家要表达起来。欧吉嘛，别话当回事。欧吉碰干没嘞？就我哎面没有碰上没？欧吉碰干没表，打呗。就这样。哦，好，就干嘛干嘛？没养你比你，俺媳妇养你比，碰表是俺露地了，啥是俺露地了？表了，养你表了，养你微信对比。就没见了不？就老王没见了不？欧吉在哪里？就老高啊，露脸了啊？就要我对下去。路人啊，路人用得多呀。毛不那边，我就叫阿哥罗拉在那边，就没见到你了，没见到你了。没见到咋着？那我来表里话先。就表里来咯，就坐在里来出来。我去，我去在哪里？我来西啊，知道。叫我没压不得。叫老公，咱咱现在把老嘛，叫老人变眉毛不变，我就现在就，哎呀，就露在前头。那都别讲我们嘞，大姑，你要咱心情光，我说你去啊，你们洗起来，咱别讲那点，那我别，俺来洗面不别。阿妹，你也搞嘛？你搞嘛？要咋的？哦，哎，你搞嘛？俺那俺没养母牛啦，路，那俺们爹搞嘛？俺那么三五里，没么吃的，没啥的，有啥？不能吃的，不，没那个吃的，吃的也的，都在那个太激动，没有的，没那个那个，我就现在就。我洗啊洗啊，包来套脚啊，套脚啊，脚啊，老远背嘛，我哎呀，脚我没穿，给咱弄那下冬啊，老是穿的呢。大伯，大伯，没这样嘛，这是穿嘛不？哦，没呀，你都干呗。朋友，我还穿点嘞，没，这个都太穿紧了，瘦了些。那我穿背太了，哎，背太比你们刘姐那不是太穿，俺他妈样嘛不？我没呀嘞。哎嘞，俺他妈没穿那六表大嘞。啊，没穿。俺都穿那下冬啊，老穿背的呢，我呀，这下冷穿棉，那下穿棉，脚啊不穿冬棉了。那背紧嘞，那冬也没嘞，没压着乎。没亲戚来说路线，太没有别太了，别太别亲，阿罗嘛压没，喏喏，没别别那过，俺来别太太亲，哎，阿都压压别，阿都压别，所以也比我欧姐美了呗，啊，俺来表白的，多多夸，没多少，俺这把留下细节，这么表现的欧姐啊，就这点眼睛的，他这边没来过，因为是啊，就我们是哪个群的，哎，咱们就这个我都看到家伙了，哎，最近新兵营啥的，新兵也没洗着。哎，我记起了，我记十遍。哦，那俺单位记的，俺十遍嘛不？哦，俺十遍在了，俺把路塞嘛都。哦，我懂耶，俺那叫没有我懂了不啦？没有骂你的。啊，决定新品什么物哇？啊，决定新人塞的，啊，但是的什么塞的啊？我没呀嘞。哦，俺那不晓得。这个我阿路了。阿路，啊，决定的新人塞，那新人是得嘛塞？哎，那我不晓得。哦，现在我爷啊，老了就嘛生下来半没钱，老了没钱的。哦，没本事，礼拜三别的事啊，老没嘛生来，还生来嘛都，没地方嘛给的呀，没啊，等他阿奶呢，等他阿奶呢呀。我姐，看哪里少？哎，哪里多来？我们。再搞吧，再搞吧。哎，弟弟吧，行了。哦，有爱你家，我姐啊，我姐啊，我姐啊，把你表妈妈的呀。没有，俺表姐那话，等他的呀，阿奶呢的。在哪里呀？阿奶奶，咱我表了。在哪都在哪里呀？表里呀。在哪阿奶奶路？哎，就个八路。啊，没八路嘛？大姑姐嘛，没地方嘛，孤独搞木年年路嘛呀，孤独搞木路的呀，对呀。我些啊，就没啥奶嘛多，路段就不路段路。哎，阿达，我懂了。
จกบงลงชื่อดีเลยกว่าညောင်စီလောက်ပြီညောင်ပင်လောက်ရတယ်တဲ့ညောင်စီကဘယ်မှာသွားရမင်းကလည်းရောက်ရကညောင်ပင်အောက်မှာသွားခုအများကြီးပဲသွားဆက်လိုက်တယ်ဩဟဲ့ကောင်နေဦးမင်းကဥပမာပြောနေတာကွာညောင်စီလောက်ပြီညောင်ပင်လောက်ရတယ်ဆိုတာမင်းဟွာမင်းကဘလို့နားလုံပြောရမယ်မင်းနည်းနည်းလူရင်နည်းနည်းရမယ်ကွာများများလူရင်များများရမယ်ကွာဒါကိုပြောတာဩအဲ့လိုနည်းနည်းလူနည်းနည်းရများများလူများများရမယ်ပြီးတော့စုံမှတ်ထားမယ်မှန်လားဒီကမင်းလူဘဝမှာကုသိုလ်ကောင်းမှုအရေးကြီးတယ်ဘယ်ကုသိုလ်ကောင်းမှုကိုယ်တည်းတမဲတေကုနောက်ပါမှာလေဟုတ်တယ်ဟုတ်တယ်အဲမင်းရှိရလေကွာသရာသီလသုဒ္ဓဇာကပညာဟိတုဥဒ္ဓပါတဲ့သူကောင်း108ပါးနဲ့အညီနေရမယ်လေကွာအာကမကသရာအောဥ္ဇမသရာဩဃပကသရာပတ္တသရာရေဟုတ်ကြီးဆက်မမင်းနဲ့ငါကြက်ထားတာအကုန်ပဲနော်ဒါမင်းကိုသိတဲ့လောက်ပြောပြတာရမင်းရမလားရငါသိတဲ့လောက်မင်းကိုရှင်းပြတာကျို့ဘာလို့မို့မင်းနားလည်အောင်ငါပြပြမယ်တကယ်တော့ဒါနနဲ့သီလမပိုင်သိခါမှသိမယ်တဲ့ရေဘူးနဲ့ဖနဲ့မပိုင်နှွေခါမှတိမယ်ဆိုတဲ့စကားပုံရှိတယ်လေကွာ။သူကရေဘူးနဲ့ဖနဲ့ပါသွားဝယ်အောင်မှာ။ပြီးကော။အဆက်မရှိပါဘူးခင်ဗျာ။ငါပေးမှာကော။ပြီးလိုက်ပြီ။ဩော်ငါပါရောင်းကုန်ပြီ။ပြောမလို့ကွာ။ငါတုံးရဲ့မင်းကဘလို့ပြောပြရမှာကိုမသိဘူး။ဒီလိုကွာ။မင်းကိုရှိအောင်ငါပြောပြလိုက်မယ်။ဟိုမင်းအလှတန်းများများလုပ်ရင်နည်းများရမယ်။နည်းနည်းလေးလုပ်ရင်နည်းနည်းလေးရမယ်။နော်အဲ့ဒါကိုမင်းမှတ်ထား။မှတ်ထား။ကျုပ်သဘောပေါက်သွားပြီ။ကျောင်းသမားပါပြီဦးကြီးနည်းနည်းလူနည်းနည်းရမယ်များများလူများများရမယ်ဟုတ်တယ်ဒါကိုပြောချင်တာဦးကြီးဒါကိုပြောချင်တာကွာဟိုဝေ့ဝိုက်ပြီးတော့ဟာရှေလျားထွေပြတော့တော်တော်တုံးနေဦးကြီးသွားမယ်တုံးနေတော့သွားပြီမင်းငါ့အောင်ပြောပါစေတော်တော်တုံးတဲ့ဦးကြီးတဲ့ငါကမသိလို့ပြပြရစီတယ်မင်းတုံးမင်းတော့မင်းငါ့ကိုစော်ကားတာများနေပြီဗာလေးချာမင်းကငါ့ငါ့အမမင်းကိုပြောတာငါ့အမဟုတ်ပါတော့ကွာငါ့ကိုမားတယ်ငါ့မှာလည်းဖုတ်ပြနေတာအကောင်းကြီးအော်ကြီးအော်ကြီးလာပြေးပြေးလောက်ပါကွာထိုင်ပြေးပါကွာအော်ကြီးလောက်ဆမ်းပါအော်ကြီးဒါလည်းမဟုတ်အော်ကြီးဟာပြေးပြေးလောက်ပါထိုင်ပြီဘာတွေပြေးပြေးကြိုက်ပါမင်းဟာအော်ကြီးထိုင်အေးအေးထိုင်ပြီကွာဒီမှာတိကောင်လေးအေးလို့ဟာအဲ့ကောင်လေးငါလူကြီးကွာမင်းတို့ငါမယုံမသိတဲ့ငါတော့ထိုင်ခိုင်းနေတယ်ဘယ်လိုပြောလို့အောက်စင်းထိုင်တာမင်းကလည်းညှို့ထိုးတာအောက်ထိုးတာဒီပေါ်ထိုင်ခိုင်းတာထိုင်တော့မအော်ကြီးဟာဒီမှာဒီမှာအေးဖက်ကတော့ငတုံးငတုံးအေးငါသိတယ်လေငတုံးမိတ်ဆက်ပေးတာကျဲတာကွမ်းစားလေးကွာဟာမဟုတ်လားပါလေဟောဘူးအုတ်ကြီးကငတုံငတုံကျွန်တော်ဆရာပစ္စည်းတွေခိုးသွားတယ်အဲ့ကောင်ကခိုးအဲ့ဒါကြောင့်အုတ်ကြီးကိုလမ်းတိုင်တာဒါဝမ်းသာဆရာတည်င်းလေကွာအေးတာတာဘီဆောင်နေမယ်ဟောဘူးအုတ်ကြီးကပါလေကွာဒီကောင်ငတုံကျွန်တော်ဆရာပစ္စည်းတွေခိုးသွားလို့ခိုးသွားလို့ဟုတ်တယ်မင်းကသူများပြည့်စုံဘာလို့ခိုးတာတုံးကွာအုတ်ကြီးခိုးခိုင်းတာလေအေးငါခိုးခိုင်းတာဘာကြောက်ရပါလဲဘောအုတ်ကြီးကမတိုင်မယ်ငါကောင်းတာလေတိုင်ပြီတော့ဘာလို့ခိုးရမှာတုံးဘာဒီပြောနေတာတုံးဘာဒီပြောနေတာခိုးလေသူဘာလို့ခိုးရမှာတုံးကွာတို့ကပဲဟုတ်လေဟိုနေ့ကအုတ်ကြီးပြောတဲ့ခိုင်းမှာပါလေမရှိရှိတာရှာလူတဲ့နည်းနည်းလူနည်းနည်းရမယ်များများလူရင်များများရမယ်ဆိုတော့အဲ့ကျောက်ကလည်းမရှိရှိတာသူ့တရားပြည့်စုံသူကခိုးပြီးတော့လှူလိုက်တာတုံးရဲ့မင်းကငါအဲ့လိုပြောတာမဟုတ်ဘူးငါသိချင်းနေကွာဟဲ့လားအုတ်ကြီးသူခိုးတယ်ဆိုတော့ဝန်ခံနေပြီနော်ငါသိချင်းနေကွာအာကတုံးငင်ငါပြေးချင်းတယ်။အုတ်ကြီးတကယ်ပြောလား။တကယ်ပြောခဏလေးဆောက်နိဗ္ဗာန်ကသွားခေါ်ပေးမယ်။အဲ့ခုပါတဲ့ကောင်ကလာခဲ့။နိဗ္ဗာန်ရေ။မင်းမရွေးပြောနေတာမသား။အုတ်ကြီး။အုတ်ကြီးသိရင်နောက်မှသိပြ။ကျွန်တော်ကိစ္စအရင်ရှင်းပေး။ဒီကောင်အမီတို့ပြောတာနဲ့ငါကိုယ်တိပါပူလာပြီ။ရှင်းပေးမယ်ငါရှင်းပေးမယ်။ကဲနေဦး။ဒီကောင်ကိုရတယ်။ဒီကောင်ယူရတဲ့ပစ္စည်းတွေဘာဖြစ်စီလဲပြော။ဒီကောင်ယူရတဲ့ပစ္စည်းကခဏနေဦး။ကောင်းချော်ရေးထုတ်တယ်။အဲနောက်ပြီးတော့ဂျိုင်းလေးကြီးဘူးရဲ။ဘီးနဲ့ချောင်းရင်ပေါင်နာလဲပါသွားသေးတယ်။ဟုတ်ကဲ့ပေါင်နာပါတယ်မလားရောက်ပေါင်နာပါတယ်။ပါတယ်။ဟဲ့မင်းအဲ့ဒီပစ္စည်းတွေမင်းဘာသာလို့တော့ပြောဖုန်းကြီးတော့လှူတာလေဟုတ်ပါဘူးဖုန်းကြီးတောင်းပါအားဟဲ့ကောဖုန်းကြီးနဲ့ဒီကိစ္စနဲ့ဘာဆိုင်လို့တော့ကွာမင်းကလေဟုတ်ပါအုပ်ကြီးပဲပြောထားတယ်လေမရှိကြီးကရှာလူတဲ့ကိုသရာလေးပါဘာလူလူရဆိုတော့ကျွလဲအားပုံလူပစ်လိုက်တယ်ကွာငါတကယ်ကိုယူကျင်လာပြီမင်းကမလှူကျင်တဲ့ရှိလူကွာငါတန်ကြီးရောပြီအေးငါရောပြီငါရောပြီကဲမင်းပစ္စည်းတန်ဖို့ကြီးကဘလောက်တော့ပါသွားလို့လဲကျွန်တော်ဒီစီတန်ဖို့ကရှစ်သိန်းရှစ်သိန်းကဲဝင်များဦးလားအများဦးလားမင်းတဆိုင်လုံးရှိတာမှကိုမင်းရှစ်သိန်းမှရှိလို့လားအေးဟုတ်တယ်လေဟိုကျွန်တော်တဆိုင်လုံးရင်းနေရတာ၈သိန်းဒီကောင်ခိုးသွားတာကအလုံးပေါင်းတတောင်တောင်တိအဲ့လိုပြောတတောင်ရကျွန်တော်တတောင်ရကျင်းတယ်လားဟုတ်တယ်အဲ့ဒါဆိုဒီလိုလို့မင်းသူကျင်းတော့အောင်မင်းကတတောင်ယူပြီးလိုက်ငါတော့မရှိတယ်ကွာတတောင်တော့ပြီးအောင်ပြီးပါမရှိတာတောင်းပြီးအုတ်ကြီးဟဲ့အုတ်ကြီးဘာပေါ်ရှောက်နေလဲဘာကျွန်တော်ပြောတာအကြည့်ပါနေလို့ပါကွာဒီကောင်ကငါအမျိုးရဲ့ဒါဆိုဆက်ရှိပြီးမင်းရပြီးပေါ့မင်းရပြီးလေမင်းဘာလို့တော့ပြောတာတော့မင်းလူဆိုးလုံးရှင်းပြလားဒီပေါ့ဩဒုက္ခပါပဲအကုန်လုံးပေါ်ပေါ်ပါပြီမင်းဘာလို့ပြောနေတာတော့ဟဲ့ကောင်ရဲ့ကတုံးရဲ့မင်းကြောက်ငါအကုန်ရှက်တော့ကွဲတော့မှဒီလိုကွာငါရှင်းပြီးမင်းဘာလို့တမျက်ပစ္စည်းဘာလို့ခိုးတာဟာကျောက်ကပြောင်းခိုးတာအေးငါတို့ကလက်မထိုးပြီးခိုးတာကိုတည်ပြီးတာပဲဟာပေါ့ပြောင်းခိုးလက်မ
ာထိုးထိုးကိုကျွန်တော်လည်းမဆိုင်ဘူးဗျာဒီကောင်ဒီကောင်ကိစ္စရောကျွန်တော်ရှင်းပေးတတော်ကောင်ရှုပ်ကုန်ပါပြီကွာငါရှင်းပေးပါမယ်ဆိုပြီးရဲငါရှင်းပေးပါမယ်ကဲမင်းခုတရရပါဘယ်လောက်လဲတတော်အဲဒီလိုလို့အဲ့တော့မင်းငါ့ကို5000ပေးငါ့ကို5000အဲ့တော့ဘယ်လိုပေးမလဲငါပေးမယ်ငါပေးမယ်အော်အုတ်ကြီးပေးမလားငါရေးပေးမယ်ငါပေးမယ်အုတ်ကြီးပေးမလားဆိုလို့နော်အေးအုတ်ကြီးပေးမယ်ငါပေးမယ်တင်တတ်တယ်အဲ့တော့မင်းဒီလိုလို့မင်းက5000ရင်ပေးလို့အော် 5000 မပါမဘူးအုတ်ကြီးကညာမင်းမင်းနဲ့ငါမင်းကတွေ့တယ်တော့ရအောင်ငါမျိုးလုံးမနေနဲ့အုတ်ကြီးငါစီဆူတယ်ဘာလို့ဘူးလဲပြေးစမ်းပါငါရှင်းပေးမယ်မင်းကိုငါရှင်းပေးမယ်ဒါလေးပဲပါတာနော်အေးသိတယ်ဟုတ်ကဲ့အေးအေးပါ5000အဲ့တော့ဒီလိုလို့ကွာဟိုငါတို့ရွာမှာလမ်းခင်းရမယ်လीအဲ့အဲ့တွက်ငါအလူငွေလိုက်ကောက်နေတာအလူငွေလိုက်ကောက်နေတာအဲ့တော့မင်းရှိရငါတောင်းခွဲကောက်တယ်ကွာအလူငွေတောင်းခွဲကောက်တယ်မင်းက5000ပေးတော့မင်းကြည်ွားပြီမလားအေးပြီးရောဒီပြဿနာရှင်းမယ်လို့လမ်းအလူငွေတောင်းခွဲကောက်တယ်ဟဲ့ငါရပါပါဘာပဲတောင်းခွဲကောက်မယ်လို့အေးသာဓုသာဓုကျွန်တော်အမသာဓုသာဓုပါတောင်းပြီတောင်းမယ်ဟဲ့နေစာတင်ကြောင်းအဲစာတင်ကြောင်းအတွက်ငါတို့ကလူလိုက်ခံနေတာကလေးတွေမှအဲကြောင်းစာတင်ကြောင်းထက်လူအောင်မဲ့တွတ်တယ်မိုးကိုလေးမိုးမိုးတွေယူစာတင်ကြောင်းလူမှာဘယ်လောက်လဲအိုးဒီလိုကွာဟိုတပေါင်းအောင်မဲ့တပေါင်းပေါင်းပဲအဲ့ဒါဆိုလို့ရှိရင်လမ်းတပေါင်းခွဲစာတင်ကြောင်းကတပေါင်းဆိုတော့2000ခွဲအေး2000အဲ့ဒါဆိုအုတ်ကြီးကျွန်တော်တပေါင်းခွဲခဏပေးမဟုတ်ငါအတူခဏအဲကျွန်တော်ရှင်းပေးပါမယ်အုတ်ကြီးရှင်းမင်းရှင်းနေမှာလားတပေါင်းခွဲရှင်းပေးမယ်တပေါင်းခွဲမဲ့တပေါင်းခွဲခဏပေးငါရှင်းပေးမယ်ဟုတ်ပြီကျွန်တော်ရှင်းပေးမယ်ဟုတ်ပြီတပေါင်းခွဲဒီမှာဘယ်လောက်လဲအမ်တပေါင်းခွဲလမ်းလူခဏကတပေါင်းခွဲတပေါင်းခွဲစာတင်ကြောင်းကတပေါင်းခွဲတပေါင်းအားလုံးပေါင်းလိုက်တော့4000အေးအဲ့ဒီ4000ကျွန်တော်ယူသွားမယ်နိုင်ငံတော်ကချပြီးတော့4000ကျရင်အုတ်ကြီးယူလိုက်တော့ဟုတ်ပါတယ်ကျွန်တော်ဟုတ်ပြီငါလို့တော့ငါအုတ်ကြီးအားရောအုတ်ကြီးပါဟဲ့ငါဒီကြည့်နေတဲ့ကိစ္စကပြေသွားရောရှင်းလာပြီဟဲ့ဟဲ့မဟုတ်ဘူးလေနိုင်ငံတော်ကချက်နဲ့ပတ်သက်နေတာဘယ်တော့မှမသိဘူးလွတ်လပ်တဲ့ငါပတ်သက်ပါသွားပြီဟာလို့ပြလောက်သွားပြီငါ့ကိုအဲ့တော့မင်းကြောင်မင်းကြောင်ဒါမှစိတ်ပူပါနဲ့အုတ်ကြီးရဲ့နိုင်ငံတော်ချပြီမဲ့၄000ကိစ္စလည်းပြတ်သွားပြီဟဲ့ဝမ်းသာကြီးရေးပါပါငါ့ကငါရရမယ်အဲ့ဒါမင်းကြောင်အကုန်လုံးကလေမင်းကြောင်မင်းပြဿနာချက်နဲ့ပတ်သက်တာတောင်းရယ်ရှင်ပြရှင်ပြရှာတော့မအောင်ပြဟုတ်မတော့ဖေရအဲမနေ့ကလုံငါ့ကိုခေါင်းလျှော်ရည်ပြီးတွေလှူအောင်မလို့လားဟုတ်ပါဗျာကတိကတ်တော့ဘုံကြီးကိုခေါင်းလျှော်ရည်ပြီးတွေပေါင်တာတွေလာလှူတာပေါ်သေးလို့အချောင်းကိုလာတဲ့ဓမ္မတွေပြန်ဆွန့်လို့မင်းကွာတပိတော့မသိလို့လှူမိတာပါဖေရဒီပါပြီဒီတကလှူမှာဖုံးချောင်းတို့အတော့ဝင်မဲ့ပစ္စည်းတပိတော့လှူမှာပါဖေရလှူအောင်မလို့တယ်ပါဖေရကျောင်းအတွက်အသုံးဝင်တဲ့ပစ္စည်းတယ်ပါဗျာပန်းအောင်ပါဗျာအေးကောင်းပါလေပန်းအောင်ဆိုတော့လေဘာပဲပြောပြောညောင်ရိုးသုံးလို့ရတယ်ဟုတ်လားတယ်ပါဗျာညောင်ရိုးသုံးလို့အေးတော်ခဏလေးစောင့်တော့ပါဗျာအေးသူကတော့တုံးလားလှူခြင်းစိတ်လှူခြင်းစိတ်ဟဲ့ပါဗျာဟာညမတုံးဖျာမင်းကတော့ဝလုံးချလိုက်ပြန်ပြီအဒီတပိတ်ကြီးနဲ့အဲ့ဒီပေါင်းဘလူလို့တယ်မတော့အဲ့ဒါတပိတော့မလီပြတပိတော့လူကျင်စိတ်ပေါက်လာလို့ပါဖေဟာဟိုပြီးတော့ဟိုအုတ်ကြီးကမာတာလေဘာမာတာတရာစိတ်ပေါက်ရင်လူကျင်တာလူလို့ရတယ်တဲ့အဲ့လိုပြောတာဖေဟာဘာလဲမပညာတတ်မရှိလို့ငါရန်အောင်လို့ဒင်းအုတ်ကြီးခံထားတာဘယ်ပေါက်မြောက်ပြီးမှလည်းမသိဘူးအဲ့တပိတော့မလီတပိတော့လူကျင်နေတာပဲသိပါဖေဟာကဲမင်းတော်တော်လူကျင်နေလားတယ်ပါဖေဟာအဲ့ဒါဆိုရင်လည်းအဲ့ဒီပန်းဟိုဟိုနောက်ကြမှာကြောက်အောင်မင်းလာပို့လိုက်ကွာနော်တက်ပါဗျာဒါပဲမလားဟိုကြံနေတယ်ဗျာအညီဗျာဘယ်လိုလုပ်ဗျာကြံနေခါအဲ့တော့တပိတော့ဒီပန်းကိုနားဖို့ပါဗျာခဏလေးပါဗျာခဏလေးစောင့်တော့မှာဗျာလူရတာကြံမပြေတာတရာအားကြတော့ကောင်းမြန်ရောရှင်းရနေပါပါဗျာကတော့ဗျာဟိုမကြံကြီးဘာလို့မယူလာလဲဆိုရင်ဖြစ်လားလာလူရပါဗျာအာဒုသာဒုသာဒုအော်ငါတော့ဟမ်ငါဒီကြကြီးကိုတတ်ပြီးတော့ချားမှာလားဘလို့ကောင်လည်းမသိပါဘူးကွာအဲ့ဒါတပည့်တော်တတ်လိုက်ပါမှာဗျာဟေ့ကောင်ဗျာမင်းလည်းတတ်လို့မရဘူးငါလည်းတတ်လို့မရဘူးပါဏာတိပါတာတူတတ်တချင်းဒီတဲ့နော်မရဲဦးတဲ့စောက်ထိုးရောက်မှာဝါဘလို့ကောင်မလည်းမသိပါဘူးကွာငါအလူမခံချင်ပါဘူးကွာအဲ့ဒါကြီးရှင်မအလူမခံချင်ဘူးလားရပါတယ်ဗျာအဲ့ဒါလည်းတပည့်တော်ကိုယ်တိုင်ပဲရိုက်တိုက်ပြီးတော့တပည့်တော်ကိုယ်တိုင်ပဲချက်ဆားလိုက်ပါမှာဗျာဟေ့ကောင်ဗျာမလုံနဲ့နော်တော်ပြီနော်တော်ပြီမင်းလည်းတတ်မစားနဲ့နော်အဲ့ဒီကြက်ငါ့ကိုတော့လှူလိုက်တော့ငါအလူခံမယ်နော်မင်းလည်းကုသိုလ်ရအောင်ဟာလားနော်ဒီကြက်ငါလူမခံလို့ရှိရင်လေဟွန်းဒ
သေးဘွေရရှိတော့မယ်အဲ့တော့ငါငါကြောင်းပါပဲနော်စုံညာကွန်ညာကျွေးပြီးမွေးထားလိုက်တော့မှာဟဟလားဒါပဲမလားဟိုကြံသေးတယ်ဗျာဘာကြံသေးလို့တို့အဲ့ကြက်ကတပည့်တော့ခိုးလာတာအေးဒါဖိတ်ကောင်ဟိုတပည့်တော့ခိုးလာတာမဟုတ်ဘူးလို့တပည့်တော့ကိုယ်ပိုင်ချက်လို့ပြောလို့ပါဗျာမြောက်ပွေးတဲ့ကောင်လည်းမြောက်ပွေးဒါပဲမလားကျေးပါဗျာအေးငါကြွားလို့ရပြီနော်ရပါပြီဗျာဒီနေ့ကောင်လည်းလူဒီကောင်လည်းမြောက်ပွေးမှုနေเดี๋ยวถั่วไปเลย